ဘာကီနာဖာဆိုနိုင်ငံရဲ့အာနာသိန်းစစ်ခေါင်းဆောင်တစ်ကပြည်ပခါရီနဲ့ရင်ဆိုင်နေရတဲ့မိမိတို့နိုင်ငံကိုလုံခြုံရေးနဲ့အမိန့်ကိုပြန်လည်ဆောင်ကျင်းပေးမှာဖြစ်ပြီးတိုင်းပြည်ကိုစူးစီးကြစ်လက်စင်မယ်လို့ကတိပြုပြောကြားခဲ့တော်လဲတစ္ဆာဖောက်ဖျက်မှုတွေကိုတီးခံနေမိမဟုတ်ကြောင်းတဆက်တည်းသတိပေးခဲ့တယ်လို့ AP သတင်းဌာနကရေးသားဖော်ပြပါတယ်။ယခုသတင်းပတ်အစောပိုင်းကတမရရော့ချ်မက်ခရစ်ရှန်ဂါဘိုးကိုဖျောက်ချပြီးစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်တိုင်းပြည်ကိုဇန်နဝါရီလ29ရက်ညပိုင်းမှာပထမဆုံးပြောကြားတဲ့မိန့်ခွန်းမှာကာကွယ်စောင့်ရှောက်ရေးနဲ့ပြန်လည်ထူထောင်ရေးမျိုးချစ်လှုပ်ရှားမှုလို့အမည်ခံယူထားတဲ့စစ်အစိုးရခေါင်းဆောင်ဒုတိယဗိုလ်မှူးကြီးပေါ်ဟင်နရစ်ဆန်ဒိုရာကိုဒီမီဘာကအထက်ပါအတိုင်းထည့်သွင်းပြောကြားခဲ့တာပါ။ကျွန်တော်တို့ပြည်သူတွေရဲ့ဆန္ဒကိုတစ္ဆာဖောက်တဲ့လုပ်ရက်တွေကိုလျှော့ပေးမှာမဟုတ်ပါဘူး။အဲ့ဒီလိုတကူကောင်းဆန်တဲ့အကျိုးစီးပွားတွေနဲ့လမ်းညွှန်မှုနာခံမဲ့သူကိုကျွန်တော်ဒီနေရာကနေတတိပေးလိုက်ပါတယ်လို့ဘာကီနာဖာဆိုရဲ့နိုင်ငံပိုင်ရုပ်တံလွှင့်ဌာနကထုတ်လွှင့်တဲ့မိန့်ခွန်းမှာ၎င်းကပြောကြားခဲ့ပါတယ်။သမရအိမ်တော်မှနေ၍မိန့်ခွန်းပြောကြားခဲ့တဲ့ဆန်ဒိုရာဂိုဒီမီဘာကနိုင်ငံအနေနဲ့မကြုံစဘူးအကျက်တဲနဲ့ရင်ဆိုင်နေရကြောင်းမိမိတို့စစ်ဆိုးရရဲ့ဦးစားပေးလုပ်ငန်းမှာလက်နက်ကင်ချင်းချင်းတိုက်ခိုက်နေမှုတွေကိုအပြောင်းလဲလုပ်ပြီးလုံခြုံရေးပြန်လည်ထိန်းသိမ်းရန်ဖြစ်ကြောင်းလူရည်ရဲ့စကားကိုနားထောင်ပြီးရှေ့ဆက်လန်းသွားမည်ဖြစ်ကြောင်းကတိပြုခဲ့ပါတယ်။တမိုင်းကိုပြန်ကြည့်ရင်ကျွန်တော်တို့နိုင်ငံဟာဒုက္ခမျိုးစုံကြုံခဲ့ရပါတယ်။ဒါပေမဲ့အခုဆိုရင်ကျွန်တော်တို့ပြည်သူတွေအောင်မြင်ခဲ့တဲ့ရန်သူရဲ့ဖိနှိပ်ချုပ်ချယ်မှုအောက်ကနေ6နှစ်ထက်မကျော်အောင်ရုန်းထွက်နိုင်ခဲ့ပါပြီလို့ဆန်ဒိုရာဂိုဒီမီဘာကပြောကြားခဲ့ပါတယ်ကျွန်တော်တို့ရှေ့ဆက်ရမယ့်တာဝန်တွေကကြီးမားပါတယ်ကံကောင်းထောက်မစွာနဲ့အောင်မြင်ဖို့ဒီတာဝန်တွေကိုကျွန်တော်တို့ဒီမှာကပဲအားလုံးကလှုပ်ဆောင်ရမှာပါတူးချင်းနဲ့စုပေါင်းစူးစမ်းမှုတွေကနေကျွန်တော်တို့ကကျင်းသေးပေါက်အနစ်နာခံရမှာလည်းဖြစ်ပါတယ်လို့၎င်းကဆက်လက်ပြောကြားခဲ့ပါတယ် ECOWAS လို့ခေါ်တဲ့အနောက်အာဖရိကဒေသတွင်းစီးပွားရေးအစုအဖွဲ့ကဘာကီနာဖာဆိုစစ်အာဏာသိမ်းမှုကိုရှုတ်ချခဲ့ပြီးစစ်တပ်ရဲ့ပုံကန်တဲ့လုပ်ရဖြစ်ဇန်နဝါရီလ28ရက်မှာထိပ်သီးအစည်းအဝေးခေါ်ယူပြီးဆွေးနွေးကြကြောင်း AP သတင်းကဆက်လက်ဖော်ပြပါဗါးဘာကီနာဖာဆိုနောက်ကြောင်းပြန်မလည်ရေးအတွက်နိုင်ငံတကာအတိုင်းဝိုင်းကိုအာဏာသိမ်းစစ်ကောင်းဆောင်ဆန်ဒိုရာဂိုဒီမီဘာကဇန်နဝါရီလ29ရက်နေ့မှာတောင်းဆိုခဲ့ကြောင်းသိရပါဗါး